ကဲအားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ပေါ့နော် Microsoft Word 2016ထဲမှာပြီးတော့အကြောင်းသူအကြောင်းသားတွေကိုသင်ပေးမယ့်သင်ခန်းစာကတော့ Word Art သင်ခန်းစာဖြစ်ပါတယ် Word Art ပေါ့နော် Word Art ကကျွန်တော်တို့ရဲ့ဘယ်နေရာတွေမှာအသုံးပြုလဲဆိုတော့စာအုပ် design တွေ cover တွေcover design တွေရေးဆွဲတဲ့အခါမှာကျတော့ Word Art နဲ့နေပြီးတော့ဖန်တီးရတာတွေရှိတာပေါ့နော်အဲ့ဆိုရင် Word Art လုပ်ဖို့အတွက်ကျွန်တော်တို့ရဲ့ insert တော့မယ်loss ဒါလေးကိုထုတ်လိုက်နော်insert နေပြီးတော့ word art ဆိုပြီးတော့ရှိပါတယ်အဲ့ဒီမှာဒီ word art ကိုနှိပ်လိုက်လို့ရှိရင်ပေါ့နော်ဒီလိုမျိုးဘာလဲတစ်ခုကြားလာမယ်အဲ့ဒီမှာကျွန်တော်တို့ကဒီလိုမျိုးဖြည့်ဆွဲလိုက်လို့ရှိရင်ဒီလိုပုံစံမျိုးတွေမြင်တွေ့ရအောင်နော်ကိုလိုချင်တဲ့ပုံစံမျိုးတွေအသုံးပြုလို့ရတယ်အဲ့ဒီမှာ word art တစ်ခုကိုမိမိတို့ကြံ့ညင်တဲ့ word တစ်ခုချလိုက်တော့ဒီ text ရဆိုပြီးတော့မိမိတို့ကြံ့ညင်တဲ့ဟာကိုရိုက်ပြလို့ရတယ်နောက်ပြီးတော့အချင်းအခြေကိုလိုသလိုပြဆွဲလို့ရတယ် control A လုပ်ပြီးတော့ကိုလိုချင်တဲ့စာလေးတွေရိုက်ထည့်လို့ရတယ် MITDC ရန်ကုန်MITDC ရန်ကုန်ဆိုပြီးတော့နော်M ဆိုတာမြန်မာပေါ့နော်မြန်မာ Information Technology Development Center MITDC ပေါ့နော်အဲ့ဒါဆိုရင် Word Art နဲ့ပြီးတော့အလေးတကူကျွန်တော်တို့ရေးတဲ့ဟာမျိုးဖြစ်ပါမယ်နော်အခုနကကျွန်တော်တို့က M ဆိုပြီးတော့ရလိုက်တယ် M enter ခေါက်လိုက်တယ်နော်M ဆိုပြီးတော့ enter ခေါက်လိုက်တယ်အဲ့ဒါပါလဲဆိုရင်ကျွန်တော်တို့ကauto correct option လုပ်ထားတဲ့အတွက်သူက M တစ်လုံးရိုက်လိုက်လို့ရှိရင်တော့သူကသူ့ရဲ့အခြေကောက်လေးသူကြားလာမှာပေါ့နော်အဲ့လိုဆိုရင်နောက်ထပ်တစ်ခုကကြတော့မြန်မာလိုရိုက်ကြည့်မှာပေါ့နော်မြန်မာလိုရိုက်နေဆိုရင်ဒီနေရာမှာဇော်ကြီးဆိုပြီးတော့ဇော်ကြီးလိုသလို site လေးတွေကိုတော့သေးလို့ရပါတယ်ဒီမှာ digital ပေါ့နော်အဲ့လိုမျိုးလေးလုပ်လို့ရတယ်လက်ဆန်တော့ဒီနေရာမှာကျွန်တော်တို့ကဒါအချင်းအခြေလုပ်လို့ရတယ်ကိုလိုချင်တဲ့ပုံစံမျိုးနောက်ပြီးတော့ဒီ web app ကိုနယ်လိုက်တဲ့အခါမှာကျတော့ format ဆိုတဲ့ဟိုribbon လေးတစ်ခုထပ်ထွက်လာတာပေါ့နော်အဲ့ format ထဲမှာပါတယ်လုပ်လို့ရလဲဆိုတော့ဒီဘက်မှာရှာတော့ design တွေပြန်ပြောင်းလို့ရတယ်အဲ့ဒါဒါလေးကိုအကုန်လုံး select မှတ်ပြီးတော့တခါ shift outline ဆိုပြီးတော့ရွေးလို့ရတယ် shift outline shift outline မှာမိမိတို့ကြိုက်တဲ့ color ရွေးပါနော်အဲ့ဒီမှာအနီရောင်လေးရွေးလိုက်တယ် shift outline ပြီးတော့ shift effect ဆိုတာလည်းရှိတယ် shift effect 3D rotation ဒီမှာကိုကြိုက်တဲ့ဟာကိုအဲ့မှာရွေးပေးလို့ရတယ်ပေါ့နော် 3D rotation မှာဆိုရင်အများကြီးရှိတယ်ဒီလိုပုံစံမျိုးလားဒီလိုပုံစံမျိုးလားဒါ automatic ပါတဲ့ design လေးတွေပေါ့နော်ဒီမှာနမူနာကြည့်ပြီးတော့ 3D rotation option မှာလည်းအမှကိုလိုချင်သလိုမျိုးအပြောင်းလေးတွေလုပ်လို့ရတာပေါ့နော် share 3D rotation ဒီပုံစံမျိုးရပြီးရင်ကျွန်တော်တို့က rotate လေးလို့ရမယ် rotate လိုချင်တဲ့အနေထားပေါ့နော်ပြီးရင်နောက်ထပ်ဘာတွေလုပ်လို့ရလဲဆိုရင်ဒီမှာ shift မှာ feature တွေဓာတ်ပုံတွေထည့်လို့ရမယ် gradient တွေရှိမယ် gradient shift မှာလည်းဓာတ်ပုံတွေလည်းထည့်လို့ရတယ်နောက်ပြီးတော့ဒီမျိုး gradient တွေလည်းအသုံးပြုလို့ရမှာပေါ့နော်ကြက်တော့ဆိုရင်တော့ဒီ design တွေရေးဆွဲတဲ့အခါမှာကျတော့အဓိကကတော့ဒီ web app ကိုသုံးတာပေါ့နော် web app ဒီကောင်းလေးနိုင်လိုက်လို့ရှိရင်ပြန်ပြီးတော့ format ကိုပြန်ရလာမယ် format ထဲမှာနောက်ထပ်ဘာတွေလုပ်လို့ရသေးလဲဆိုတော့ဒီနေရာမှာအများကြီးပဲပေါ့နော်ပုံစံလေးတွေကတော့အများကြီးရှိတယ်
ဒီမှာဆို other thing fields ဆိုတာလေးရှိတယ် other thing fields ဆိုတာဒီပုံစံမျိုးလေအဲ့လိုပုံစံမျိုးကိုမကြိုက်ဘူးဟိုကတခြားစတိုင်လေးတွေနဲ့ကြောင်းသုံးမယ်ဆိုရင်ကြောင်းသုံးလို့ရတယ်နောက်ပြီးတော့ဒီမှာ text effect text effect မှာဆိုရင် 3D rotation label and bus ထည့်လို့ရတယ်ပြန်တော့တကယ်ခေရွယ်ပေါ့နော် oscillate မပေးထားဘူးဆိုရင်တော့ကိုလိုတဲ့နေရာလောက်တာရော effect ထိရောက်မှာဖြစ်ပါတယ်အဲကြောင့် oscillate ပေးမှဒီလိုမျိုးထဲတာပိုကောင်းပါတယ်ဒါဆိုရင်သူကဟောပေါ့နော်ဒီ reflection ဖြစ်တာပေါ့နော် reflection ကဲဒါဆိုရင်နောက်ထပ်ဘာတွေလုပ်လို့ရလဲ shape effect တွေဝင်မယ် shape effect preset soft 3D rotation option နောက်ထပ်ဒီဘက်မှာ text effect မှာဆိုရင်reflection ဒါ logo design ကိုနော်ဒါအောက်ကနေထည့်မယ်ဒါအပေါ်ကနေတိုက်ကြည့်မယ်ပြန်တော့rotate ကပြန်ပြီးတော့အတင်းနေထားအောင်ပြင်လဲမယ်တဲ့အနေထားပြန်နေမှာပေါ့နော်Myanmar Information Technology Development Center MITDC နောက်ထပ်ဘာတွေလုပ်လို့ရသေးလဲဆိုတော့ဒီနေရာမှာပုံshipping မှာဆိုရင် picture ထည့်ကြည့်မယ် picture ဒါ online picture နဲ့လည်းရမှာပေါ့နော် shipping ထည့်မှာဆိုရင် picture gradient texture ကြတော့မိမိတို့ကြိုက်နေတဲ့ texture ရွေး mode texture ထည့်မှာလည်းအများကြီးရှိတာပေါ့နော်desktop texture picture texture မှာဆိုရင်လည်းအများကြီးရှိတယ် file ကိုယ့်ရဲ့ file တွေကနေပြီးတော့လည်းထည့်လို့ရပါတယ်ဒီနေရာမှာ desktop ဝင်တယ် desktop ဝင်ပြီးတော့အဲ့နေရာမှာ desktop ဝင်ပြီးတော့ Microsoft desktop ဝင်ပြီးတော့Microsoft Office 2016web ဘယ်မှာကျွန်တော်တို့ဒီနေရာမှာတစ်ခုပေါ့နော်မြန်မာ MITDC Classroom book ဒီမှာတော့အဲ့ဒီအထွေထွေဒီကောင်ဒီပေါ့ဒီမှာကိုတင်ထားတဲ့နေရာတွေမှာလည်းရွေးချယ်ပေးလို့ရတာပေါ့နော်ကိုဒီနေရာမှာတင်ထားလဲနောက်ပြီးတော့ဒီ control shift 2နဲ့လိုက်လို့ရှိရင်ဒီမှာကိုအသုံးပြုမဲ့ပုံလေးတွေကိုရွေးထည့်ပေးလို့ရပါတယ်ဒီရှင်နောက်ပြီးတော့ဒီလို calendar ပြန်calendar လေးတစ်ခုလောက်ထည့်ပြမယ်တော့ဆိုရင်တော့ calendar လေးဟာဒီ logo ရဲ့နောက်ကိုရောက်တော့တာပေါ့နော်ကိုကမလိုချင်ဘူးဆိုရင်တော့ control Z နဲ့ပဲဆုပ်ပါ control Z နဲ့ပဲဆုပ်လို့ရရင်တော့ဒီကောင်လေးနေပါနော်အဲ့လိုဆိုရင်နောက်ထပ်ဒီ texture လေးမထည့်ချင်တော့မိမိတို့ကြိုက်နေတဲ့ပုံစံလေးတွေထည့်ရှင်နေဆိုရင်တော့ဒီနေရာမှာရွေးချယ်ပေးရမှာဖြစ်ပါတယ် format အနေထားပါနော်ဘယ်လိုမျိုး like format နောက်ပြီးတော့ web app မှာလည်းပြန်ပြီးတော့ရွေးချယ်ပေးလို့ရတယ်ဘယ်လိုပုံစံမျိုးတောင်းကြပါနော် web app ဒါကြတော့နောက်တစ်ခုဖြစ်သွားပြီအဲ့ဒီနောက်တစ်ခုကိုအသုံးပြုရှင်နေဆိုရင်ဒီတစ်ခုကဖြတ်လိုက်ပါနော်တို့ရောပြန်ပြီးတော့နောက်ပြီးတော့ပါတယ်လုပ်လို့ရတယ်ဆိုတော့ဒီနေရာမှာonline လေးတွေထည့်လို့ရတယ် share effect 3D bubble စတိုင်လေးတွေတောင်းလို့ရတယ်စတိုင်လေး text direction မှာမျိုးဒါကြတော့ဒါတောင်းလိုက်ပြင်လို့ရတယ် text direction ABC ဒါကြတော့ပုံမှန်ပေါ့နော်horizontal rotate all text 90 degree
နောက်ပြီးတော့ဒီဘက်မှာကျွန်တော်တို့ rotate or text 290 degree နောက်တော့ text duration option ဒီမှာလည်းမိမိတို့လိုချင်တဲ့မျိုးရိုက်ထည့်ပေးလို့ရတယ်apply to text ဒါအတက်ဒီဘက်ကျတော့ဒီပုံစံမျိုးပေါ့နော်ဒီဘက်ကပုံစံနော်ဒါ preview ဒီဘက်မှာလေးမယ်စာကိုဒီဘက်လေးမယ်ဆိုရင်တော့ဒီကောင်လေးစာကိုအပေါ်ပြန်လေးနေဆိုရင်တော့ဒီလိုမျိုးရွေးပါနော်နောက်ထပ် position နေထားတွေပါလေရွေးလို့ရပါတယ်ကိုကပင်နေရာမှာထားရှင်တယ်ဆိုတော့ပေါ့နော်နောက်ထပ်ဒီဘက်မှာ text field ဆိုတာတော့အဲ့ဒီ fake color ကိုပြောတာပါအဲ့ဒီစာသားလေးတွေကို fake color ဖြည့်တာကို text field လုပ်တယ်လို့ခေါ်တယ် no fake ဆိုတာ fake မထည့်ဘူးပေါ့နော်gradient မှာကြတော့လေ more gradient ရှိမှဆိုတော့အများကြီး window ကျန်တဲ့ gradient အနေထားလေးတွေကိုရွေးပေးလို့ရတယ်နောက်ပြီးတော့ gradient ကကြတော့ဒီလိုပုံစံမျိုးလားဆိုတော့အဲ့စာထဲမှာ linear လား type က linear လား radial လား linear ရှိမှ radial ရှိမှ regular ရှိမှနောက်ပြီးတော့ path လမ်းကြောင်းပေါ်မှာ gradient လုပ်ထားတာရှိမှရှင်းပြတာကတော့များတော့ပြီပေါ့နော်မမှန်လားမမှန်ဘူးလားဆိုတာတော့ဒါဆိုရင်ဒီမှာ reflection လေးတွေထပ်ထည့်ရှင်နေဆိုရင်ဒီမှာ reflection ထပ်ထည့်လို့ရမယ်နောက်ထပ် weight ကဒီကောင်ကြတော့ outline ပါshift outline မှာနေပြီးတော့ဘယ်လောက်ထိအကျယ်ယူမယ်ဆိုတဲ့အားလေးပေါ့နော်လိုအပ်တယ်လို့ကိုကတီးထားတယ်ဆိုရင်တော့ကိုကြိုက်တယ်လို့cover design ကိုdesign ဆွဲလို့ရတာပေါ့နော်ဒါဆိုရင်စာအုပ်တွေပါလေလုပ်တဲ့အခါကျတော့ဒီ cover design ကိုပုံစံမျိုးတွေအများကြီးပြန်သုံးလို့ရတယ်နော်အဲ့လိုဆိုရင်ဒီနေရာမှာနောက်ထပ်ဒီထဲကိုဝင်တဲ့အခါမှာကျတော့ format ပေါ်လာမယ် format ထဲမှာနောက်ထပ်ပါလေ tradition တွေလဲဆိုတော့ဒီမှာထည့်ထည့်လို့ရတယ်နော် shift လေးတွေ use shift block arrows ဆိုပြီးတော့အနည်းမျိုးပါနော်သူကိုပုံစံတွေအများကြီးထည့်ထည့်လို့ရပါတယ်I'm star လေးတစ်လုံးထည့်မယ် star ဒီတိုင်းဆိုရင်တော့ဆွဲချင်သလိုဆွဲလိုမျိုးဖြစ်သွားမှာနော်ဒါပေမဲ့ shift လေးကိုနှိပ်ပြီးတော့ဆွဲလို့ရှိရင်တော့အညီပေါ်လာတယ်ဘုံမဟုတ်ရင်တော့ဒီလိုမျိုးအပြားလိုက်ဖြစ်တော့ဒါဆိုရင်ကိုလိုချင်တဲ့နေရာကိုရွှေ့ထားပြလို့ရတယ်မလိုချင်ဘူးဆိုရင်တော့သူ့ကို delete လုပ်လိုက်မယ်နော်ပြန်ပြီးတော့ဒီဘက်မှာကြတော့ပြန်ဆွဲလို့ရတယ်နောက်ပြီးတော့ edit shift ဆိုတာရှိတယ် edit shift ဆိုတာ edit point လေးတွေကိုလိုသလိုပြန်ဆွဲလို့ရတယ်ဒီနော် edit point ဒီပုံစံမျိုးပေါ့နော် edit point ပြန်ထားလို့ရတယ်လိုချင်သလိုပြန်ဆွဲလိုချင်သလိုပြန်ထားဒါလေးတွေကိုမကြိုက်ဘူးဆိုရင်တော့ N2 ပေါ့နော် N2 edit point control Z နဲ့နေပြီးတော့ဖက်ဆိုလို့ရတယ်နောက်ပြီးတော့ဒီဘက်ကလည်းတော့ပြင်လို့ရတယ်ခုံးလေးတွေနော်နောက်ပြီးတော့ကွေးလေးတွေအောက်ကိုဆင်းမယ်ဒီလိုမျိုးတွေပြင်လို့သလို line ညပေါ့နော်လို့သလို line ညပြန်အတားခေါင်းလာဒါဆိုရင်ဒါဒီ outline ရဲ့ edit point outline ကိုလိုချင်လို့ဆွဲတာပါအတားခေါင်းနော်ဒါဆိုရင်ဒီပုံစံမျိုးပေါ့မကြောက်ဘူးဆိုရင်တော့ undo control Z undo control Z နဲ့ပြလို့ရပါတယ်ဒါကိုလည်းမကြိုက်ဘူးဆိုရင်တော့ delete လုပ်လိုက်ပါနော်ပြန်ပြီးတော့ပုံမှန်အနေအထားလေးတွေပြင်လို့ရှင်နေဆိုရင်တော့ဒီနေရာမှာ format ကိုသွား format ကနေပြီးတော့အဲ့မှာအဲ့နေရာမှာကြတော့
ဒီကိုလာမယ်ဒီကိုလာပြီးတော့ဒီနေရာမှာပြင်ပြီးတော့ဒါပုံမှန်နေတာပါနော် control A လုံးမယ်ဒါပုံမှန်နေတာပုံမှန်နေတာကိုနောက်ထပ်ဒီနေရာမှာဘာလို့လုပ်လို့ရလဲဆိုတော့ဒါလည်းပုံမှန်နေတာလုံးမယ်ဒါဆိုရင်ပုံမှန်ဖြစ်သွားတယ်ပေါ့နော်သူက effect တွေပါတယ်မရှိတော့ဘူးပြင်ပြီးတော့လာမယ် format တွေဝင်မယ် format တွေဝင်ပြီးတော့နောက်ထပ် control A လုံး control A လုံးပြီးတော့ text effect လေးတွေ lightation နဲ့ဆိုရင်ဒီနေရာမှာကိုလိုချင်တဲ့ effect လေးတွေ light ခဲ့ပါနော် light တဲ့ logo ပုံစံမျိုးဆွဲမယ်ဒီပုံစံမျိုးလိုချင်တာလားဒီပုံစံမျိုးလားဒီပုံစံမျိုးလားဒီပုံစံမျိုးလားဒီစီပုံစံတွေအများကြီးရှိတာပေါ့နော်ဒါတော့ဆိုရင်အခုဒီပုံစံမျိုးလားဒီပုံစံမျိုးလားဒါဆိုရင် logo style ပုံစံမျိုးတွေနော်နောက်ဒီဘက်မှာရောနောက်ဒီဘက်ကိုရောဆွဲလို့ရသေးလားဒီနေထားကိုထားမယ်ပြီးမှပဲသူက texture တစ်ခုထည့်ပါမယ် texture ထည့်မှဖြစ်တဲ့အတွက်သူက texture ကဘယ်နေရာမှာထည့်လို့ရနိုင်လဲဆိုတော့shape effect 3D rotation option ဒါက text bar text outline text fill text fill မှာကြတော့နောက်ပြီး shape outline shape effect shape fill မှာကြတော့ feature gradient texture ဆိုပြီးတော့ရှိတယ် shape ဆိုတာဒီဒါလေးကို shape လုပ်တယ်လို့ခေါ်တာပေါ့အဲ့ဒီမျိုးအဝါရောင်လေးထည့်လိုက်တာကို shape လုပ်တယ်လို့ခေါ်တယ်အဲ့ဒီ shape fill မှာ texture ဆိုတာတသက်ရှိတယ် texture fill ပေါ့နော်မဟုတ် texture fill မှာကြတော့အမှ feature texture မှာကြတော့ file ကနေပြီးတော့ဒီမျိုးကြာညှက်တဲ့ texture တွေကိုလည်းရွေးထည့်ပြလို့ရတာပေါ့နော်ဆန်တော့ဘယ်လိုလဲဒီမှာပဲသူကိုလိုပြင်ပြီးတော့ line နှိလို့ရပါတယ်ကြည့်ဒါဆိုရင်တော့ဒီ word art နဲ့ပတ်သက်ပြီးတော့သုံးတတ်မယ်လို့ထင်ပါတယ်ဆိုတော့ကြာများတော့လို့ရှိရင်မမှန်ပြီးမှဆုံးလို့ပေါ့နော်ဒီသင်ခန်းစာကိုဒီမှာပဲပြလိုက်မယ်အကြောင်းသူအကြောင်းသားလေးတွေကိုတိုင်းပေါ့နော်ဆရာမရှိဘဲနဲ့လဲလာလို့ရနိုင်ပါမယ်နော်အလုံးပဲကျေးဇူးတင်ပါတယ်